အားလုံးပဲမင်္ဂလာပါဗျာဒီနေ့မှတော့ကျွန်တော်ကြက်သွန်ဖြူအစင်းရောင်ဖြူအောင်ပေါင်လီလေးနဲ့ကျွန်တော်အားလုံးကိုမိတ်ဆက်ပေးခြင်းပါတယ်အဲကျွန်တော်စီမှာလဲကြက်သွန်ဖြူအစင်းရောင်ဖြူအောင်ပေါင်လီအချင်းပေါင်လီလေးနဲ့အချင်းပေါင်လီလေးကိုမိတ်ဆက်ပေးပါကျွန်တော်လုတ်ပြပေးပါဆိုလာတောင်းဆိုစားတဲ့လူကတော်တော်များများရှိရတယ်ကျွန်တော်ဒီလေးအားလုံးကိုကျွန်တော်နားလဲသဘောပေါက်သွားအောင်လုတ်ပြပေးမှာဖြစ်ပါတယ်ကျွန်တော်နေ့တူတစ်ချက်လောက်လိုက်ကြည့်ကြည့်ပေးပါအဲဒါကတော့ကျွန်တော်တို့ဖင်ဖြက်ကောင်းဖြက်ထားတဲ့ကြက်သွန်ဖြူလေးပေါ့နော်ကြက်သွန်ဖြူလေးတွေကိုအရင်ဆုံးကျွန်တော်ဖင်လေးဖြက်ထားမယ်ဖင်လေးဖြက်မယ်ကောင်းလေးဖြက်မယ်ပြီးသွားရင်ကျွန်တော်တို့ဇလုံးထဲမှာထည့်နေပါမယ်ဇလုံးထဲမှာကျွန်တော်တို့အကြားလေးထည့်မယ်ကျွန်တော်တို့စာလေးထည့်မယ်အကြားကတော့ပိုများပြီးကျွန်တော်အသုံးပြုပေးရမှာဖြစ်ပါတယ်ပြီးရင်နေမယ်အစင်းရောင်ဖြစ်အောင်ပေါင်းလေးရတော့ကျွန်တော်ဒီလုံးလေးရတော့တော်တော်လေးလွယ်ပါတယ်ကျွန်တော်မသိရလူတွက်ကတော့ကျွန်တော်ဖက်ခဲတဲ့ထင်တာပေါ့နော်တကယ်နေမယ်အားရပါရနေမယ်နေထားမယ်ပြီးရင်ကျွန်တော်တို့ရှာလကာကြီးလေးကိုကြိုပြီးဒီထဲမှာကျွန်တော်လောင်းထည့်ပေးရပါမယ်နေထားတဲ့ကြက်သွန်ဖြူလေးတွေကိုကျွန်တော်တို့ခိုင်ပလင်းရဲထည့်ပြီးတော့အဲရှာလကာကြီးလေးပါကျွန်တော်တို့လောင်းထည့်ပေးပါမယ်ဒါဆိုကျွန်တော်တို့လိုအပ်တဲ့အလုံးလုတ်ယူလိုက်ပါတော့။လိုအပ်တဲ့အလုံးလုတ်ယူလိုက်ပြီဆိုတော့ဒီကြက်သွန်ဖြူအစင်းရောင်ဖြစ်လာဖို့ကိုကျွန်တော်တို့နှစ်ရက်ကနေ3ရက်အထိစောင့်ပေးရမှာဖြစ်ပါတယ်။ကျွန်တော်နဲ့အတူ3ရက်မြောက်နေမှာဘလို့အနေထားလေးရမယ်ဆိုတော့တစ်ချက်လောက်ကြည့်ကြည့်အောင်ပါ။အားလုံးပဲအခုဆိုရင်ဒါကျွန်တော်တို့ပထမနေ့ရောက်ရှိလို့လာပါပြီ။ပထမနေ့တစ်ရက်မှတင်ကျွန်တော်ကြက်သွန်ဖြူလေးရဖြင့်တော်တော်လေးကိုကျွန်တော်စိတ်လာတာပေါ့နော်။အဲကျွန်တော်ပြောထားတဲ့3ရက်လောက်ထိတော့ကျွန်တော်စောင့်ရမလို့ပါဘူး။နှစ်ရက်လောက်ဆိုရင်ကိုပဲကျွန်တော်တို့တော်တော်စိတ်နဲ့အနေထားကိုရောက်ရှိလာမှာဖြစ်ပါတယ်။အခုကတော့ပထမနေ့ဆိုရင်ကျွန်တော်တို့နှစ်ရက်မြောက်နေ့ကိုရောက်ချီလို့လာပါပြီကျွန်တော်ရဲ့ကြက်သွန်ဖြူအစင်းရောင်ဖြစ်အောင်အချင်းဖောင်းနီးပေါင်းနီးလေးပေါ့နော်အနေထားလေးကတော့ကျွန်တော်စိတ်လာပါပြီအမှန်ဆိုရင်နှစ်ရက်နဲ့ပဲကျွန်တော်တို့တော်တော်ကိုအလုပ်ဖြစ်နေပြီပေါ့တော်တော်ကိုစိတ်နေပြီပေါ့နော်ဒါမဲ့ကျွန်တော်ကစိတ်တန်းကြအောင်စိတ်ချရအောင်ကျွန်တော်ပို့ပြီးတော့စားကောင်းအောင်ကျွန်တော်ရက်ကြာလေးပို့စိတ်နေဆိုတော့ကျွန်တော်3ရက်လောက်ထိကျွန်တော်ကစောင့်ပြီးတော့ပြပါအောင်မယ်စောင့်ပြီးနေပါအောင်မယ်အစင်းရောင်ဖြစ်အောင်ကျွန်တော်ပေါက်ထားပါပေါ့နော်ပေါင်းထားတာ3ရက်မြောင်းနေ့ကိုရောက်ရှိလို့လာပါပြီအဲ့တော့အနေထားလေးကဘယ်လိုနေမလဲအရောင်လေးကဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်လည်းတူတူဘူးလေးကိုပွင့်ပြီးကြည့်ကြည့်အောင်ပါတော့အဲစိတ်နာတော့စိတ်နေဗျစိတ်အနေထားလေးကတော့စိတ်နေပေါ့စိတ်စိတ်ပြပြလေးပေါ့နော်ဒီကောင်ကကျွန်တော်တို့ပြောမယ်ဆိုရင်ရက်ကြလေးပို့ပြီးတော့အရောင်ကပို့ရင့်လာလေးရက်ကြလေးပို့ပြီးတော့အရောင်ကရင့်လာလေးပေါ့နော်အားလုံးပဲစားကြည့်ကြည့်ပါဦးဗျကျွန်တော်ကတော့ကြက်သွန်ဖြူကိုကျွန်တော်ကအရန်ကြိုက်တယ်အရန်ကြိုက်တယ်ဆိုမှကျွန်တော်ကမစားမိအောင်ကျွန်တော်ထိန်းနေပါတော့ဘာလို့ဆိုတော့ကျွန်တော်ကောင်းမလေးနဲ့စကားပြောရင်ကျွန်တော်ပါစကနာမဆိုလို့ကျွန်တော်ကမစားပြတော့ပါဘူးအော်မေတို့ကျွန်တော်ကကောင်းမလေးမှမရှိပါပဲအဲ့ဒါစားကြည့်လိုက်မယ်နော်အားလုံးလည်းသိတော့အောင်လို့အဲ့ဒါတလီကကျွန်တော်တွွတ်ကျွတ်ရွရွလေးပေါ့စားရကြီးကြီးနဲ့တွွတ်ကျွတ်ရွရွလေးနဲ့ချင်းချင်းလေးကိုကတကယ်လို့ဒီထက်မှမှဒီအကြီးလေးနဲ့အဆက်ရတာလေးလိုချင်နေဆိုရင်ရုပ်ဒီဇိုင်းလေးတွေကိုညှက်ထည့်ပြီးတော့ကိုကအသုံးပြုလို့ရပါတယ်။ကိုကဥပမာပြောပြမယ်။ဘိတ်ရှင်နဲ့နီးနီးဆက်ဆက်လေးပေါ့နော်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့ဒီကြက်သွန်ဖြူအစိမ်းရောင်ဖြစ်အောင်ပေါင်းပြီးကျွန်တော်တို့အစိမ်းရောင်အချင်းပေါင်းလေးကိုကြိုက်နေတဲ့ဆိုရင် like share လုပ်သွားပြီးပါကျွန်တော်ရဲ့ YouTube channel လေးကိုလည်းသွားပြီးတော့ subscribe နေပြီးမမေ့ပါနဲ့။ဟိုသွားပြီးတော့အားပေးဖို့မမေ့ပါနဲ့လို့ကျွန်တော်အားလုံးကိုတောင်းဆိုချင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။